တရင်ပေးသားများလုံးမေမင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တရင်ချန်နယ်မှာဒီကနေ့အော်တိုဘားလ14ရက်နေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တင်ဆက်မှုတွေမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုတွေကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တရရကန်အပ်ပါတယ်ခင်ဗျာအခုတကပထမဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ trend ကိုတတိယအကြိမ်လုံးချမ်းဖို့စ조사မှုဟာအချိန်မီဒါစီးနိုင်ခဲ့တယ်ဆိုတဲ့တရင်ကိုတင်ဆက်ပေးကြပါတယ်Republican တမရလောင်းလေးဖြစ်တမရဟောင်းလေးဖြစ်တဲ့ Donald Trump ရဲ့လူတူမဲဆွဲစည်းရုံးရေးဟောပြောပွဲကို October 12ရက်ကကယ်လီဖိုးနီးယားပြည်နယ်မှာကျင်းပနေတော့လုံခြုံရေးစစ်ဆေးရေးဂိမ်းမှာမျိုးသားတအုပ်ကိုလက်နက်တွေနဲ့တူဖမ်းဆီးခဲ့ပါတယ်။ဖမ်းဆီးထားသူဟာတနက်တွေနိုင်ငံကူးလက်မှတ်မျိုးစုံ License Number အပြားအတုတွေကိုလက်ဝဲတွေ့ရှိခဲ့တယ်လို့နေမြေကန်ရဲရရှိတအုပ်က October 13ရက်နေ့မနက်ကပြောပါတယ်။သူဟာ Trump ကိုလုံခြုံဖို့ကြိုးစားနေတာကိုအချိန်မီဒါစီးနိုင်လိုက်တယ်လို့ရဲကယုံကြည်ထားပေမဲ့တင်းကျေးဘေးခံရတာလည်းဖြစ်နိုင်တယ်လို့ဆိုပါတယ်။ဒါပြင်တန်တရားရှိသူကိုအော်တိုဘားလ12ရက်ကလေးကအာမခန့်နဲ့ပြန်လို့ပေးလိုက်တယ်လို့တရားရေးဆိုင်ရာမှတ်တမ်းတွေမှာဖော်ပြထားပါတယ်။အရေးဖြစ်စဉ်နဲ့ပတ်သက်လို့ Federal ဆိုင်ရာစုံစမ်းစစ်ဆေးရေးလုပ်နေပြီဖြစ်တယ်လို့ American Federal တရားရေးရရှိတဦးကအော်တိုဘားလ13ရက်နေ့မှာပြောပါတယ်။ California ပြည်နယ်ကိုချီလာဒေသရှိ American သမ္မတအောင် Trump ရဲ့စူဝေးပွဲအပြင်ဘက်မှာလက်နက်ကိုင်မျိုးသားတဦးကိုအော်တိုဘားလ12ရက်ကဖမ်းဆီးလိုက်ခြင်းအပြင် Trump ပေါ်တတိယချိန်မြောက်လုံခြုံမှုပေါ်ဂျိုးပန်းချက်ကိုတားဆီးနိုင်ခဲ့တယ်လို့ American ရဲတပ်ဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။အသက်49နှစ်အရွယ်လာစပီကန်မြို့မှာနေထိုင်သူဗန်မီလာကိုတရားမဝင်ခိုင်းဆောင်ထားတဲ့တနက်တွေဇွမ်းရည်မြင့်ခြေကတည်နဲ့အတူအော်တိုဘားလ12ရက်ကစူဝေးပွဲပြင်ပမှာရှိတဲ့စစ်စရေးကိမ်းမှာဖမ်းဆီးရမိခဲ့တယ်လို့ Riverside Country ရဲရရှိရုံးရဲ့သတင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အဆိုပါတန်တရားရှိသူမိုင်းလာဟာလော့စ်အိန်ဂျလီမြို့မှာရှိတဲ့ကယ်လီဖိုးနီးယားတက္ကသိုလ်မှာမဟာပွဲရရှိထားပြီးတော့ Republican Party ဝင်တဦးပြည့်မှတ်ပုံတင်ထားသူဖြစ်တယ်လို့သိရှိရပါတယ်။နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်ပမှာပြန်လာတဲ့တင်မောသားတချို့အပါအဝင်လူတချို့ရန်ကုန်လေစိမ်းမှာဖမ်းဆီးခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ပြည်ပမှာပြန်လာတဲ့တင်မောသားတချို့အပါအဝင်လူတချို့ရန်ကုန်လေစိမ်းမှာဖမ်းဆီးခံရပြီးဆက်သွယ်ပြတ်တောက်နေတယ်လို့သတင်းရရှိပါတယ်။စကောင်းစကဖမ်းဆီးသွားသူများမှာတင်မောသားတချို့နဲ့ပြည်ပနိုင်ငံများမှာလောက်ကန်စမပြေလို့ပြန်လာသူတချို့ပါဝင်တယ်လို့ဆိုပါတယ်။တင်မောသားတိုင်ဝိုင်းမှာတော့ဒီမနက်ကစပြီးသတင်းတွေစထွက်နေတာ။ကုမ္ပဏီနဲ့စာချုပ်ပြစ်ပြီးပြန်လာတဲ့သူတယောက်ကိုပြီးခဲ့တဲ့၄ရက်လောက်ကလေစိမ်းထဲမှာစစ်ဆေးဖို့ဆိုပြီးခေါ်သွားခံရတယ်။အခုတည်းမိသားစုနဲ့ရောအေဂျင်စီနဲ့ပါဆက်သွယ်ပြတ်တောက်နေတယ်။တခြားဖန်ဆီးခံရတဲ့တင်မောသားတချို့လည်းရှိတယ်ပြောတယ်။သူတို့ရဲ့နာမည်နဲ့ဖြစ်စနစ်ကိုသိစိတ်မသိရသေးဘူးလို့မြန်မာတင်မောသားအေဂျင်စီတကူရဲ့တာဝန်ရှိသူတဦးကပြောဆိုပါတယ်။ဒါအပြင်မလေးရှားနိုင်ငံကနေပြန်လာသူမျိုးသား၃ဦးတည်းက၂ဦးဖန်ဆီးခံရပြီးကျန်းတဲ့တဦးကလေစိမ်းမှရှိတဲ့စကောင်းစီရာရှိကို7,900ပေးပြီးလွန်မြောက်လာခဲ့တယ်လို့လည်းရန်ကုန်လေစိမ်းမှဝန်ထမ်းတဦးကပြောဆိုပါတယ်။လေစိမ်းထမ်းမကိုဇာယဖကကောင်တွေကဖမ်းတာပြီးတော့၃ယောက်စလုံးကိုစစ်ပြီးတော့၁ယောက်7,900တောင်းတာအလုံးစမပြေလို့ပြန်လာတဲ့သူတွေလည်းဘေးနိုင်တဲ့သူတယောက်ကလွတ်တယ်ကျန်တဲ့နှစ်ယောက်ကဖမ်းပြီးဗေပိုးလိုက်လည်းမသိဘူးလို့စောပါဝန်ထမ်းကပြောဆိုပါတယ်။ရန်ကုန်လေစိမ်းမှာစက်တင်ဘာလ23ရက်နေ့မှာအော်တိုဘားလ14ရက်နေ့ထိပြည်ပမှပြန်လာသူမျိုးသား14ဦးထိဖမ်းဆီးခံထားရတယ်လို့ပြည်တွင်းသတင်းချက်လက်များလေးလာပြုစုနေတဲ့ FNCC ကအတည်ပြုပါတယ်။လွန်ခဲ့တဲ့9ရက်တုန်းကနောက်ထပ်သတင်းဖုံးကွယ်ခံထားရတဲ့ဖြစ်ရပ်တစ်ခုရှိပါသေးတယ်။ရန်ကုန်ကိုပြန်လာတဲ့တင်မောသားနှစ်ယောက်ဟာရန်ကုန်လေစိမ်းမှာလေရင်ဆိုင်ပြီးနောက်ပိုင်းမိသားစုနဲ့ဆက်သွယ်ပြတ်တောက်သွားတဲ့အခြေအနေတစ်ခုရှိခဲ့ပါတယ်။နှစ်ယောက်စလုံးဘလို့အခြေအနေတွေကြုံခဲ့ရတယ်ဆိုတာမသိပေမဲ့ပထမတစ်ယောက်နဲ့ပတ်သက်လို့ခားလိုက်ရဘလောက်ကနေဆက်တာပါဆိုပြီးဘုံမူတဦးရဲ့ဖုန်းတစ်ခေါက်မနေ့ကမိသားစုစီဝင်လာခဲ့ပြီးတော့ပြန်မေးတဲ့အခါတိတိကျကျမပြောတဲ့အတွက်မိသားစုကလည်းတော်တော်စိုးရိမ်နေကြရတယ်လို့ FNCC တာဝန်ရှိသူကပြောဆိုပါတယ်။စစ်မှုထံဥပဒေပြဋ္ဌာန်းပြီးတဲ့နောက်ပိုင်းအကြံဖက်စကောင်းစစ်ကလုံငယ်များအားပြည်ပထောက်ခောက်ဝင်ပိတ်ပင်ကရန်ကုန်အပါအဝင်နယ်မြေများမှာတင်ရတမတသားတဲ့စုဆောင်မှုတွေပြုလုပ်နေပါတယ်။နိုင်ငံအနှံ့စစ်မျက်နှာပြင်များမှာရင်းနှီးနေတဲ့စကောင်းစစ်ကတသားတဲ့များစုဆောင်ရန်အတွက်စစ်မှုထံဥပဒေထုတ်ပြန်ပြီးတဲ့နောက်အတကတန်ချက်ပြေးမိတဲ့လုံငယ်များကိုနိုင်ငံတော်မှထောက်ခွာခွင့်မရရနေပေါင်းစုံနဲ့ကန့်တက်တားမြစ်နေပါတယ်။အဆိုပါဥပဒေထောက်ပေါ်လာပြီးတဲ့နောက်အကြံဘက်စကောင်းစီလက်မှလုံရန်လုံငယ်များဟာရရနေလက်နဲ့ထောက်ပြေးကြရနောက်ဆုံးမှစကောင်းစီကလူလက်ပိုင်းမျိုးသားများကိုပါပြပထောက်ခွင့်ကန့်တက်လာပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံတို့ကစာနာမှုအကူအညီဒေါ်လာ6တန်းပေးဖို့ဩစတြေးလျကျင်းညားတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မြန်မာနိုင်ငံမှာပြည်ပခါးတွေကြောင့်ဒုက္ခရောက်နေကြသူတွေအတွက်စာနာမှုအကူအညီဖြင့်ဒေါ်လာ6တန်းထောက်ပံ့ဖို့ဩစတြေးလျနိုင်ငံကဒီကနေ့ပဲကြေညာလိုက်ပါတယ်။အခုနောက်ဆုံးအကူအညီနဲ့ပါဆိုရင်ဩစတြေးလျက2019ခုနှစ်ကစလို့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာစာနာမှုထောက်ပံ့စုစုပေါင်းဒေါ်လာ1,880ရှိပြီဖြစ်တယ်လို့လည်းဆိုပါတယ်။မြန်မာနိုင်ငံမှာလူပေါင်း3,400,000ကျော်ဟာပြည်တွင်းဒုက္ခသည်များဖြစ်နေကြပြီး18,600,000လောက်ဟာစာနာမှုအကူအညီတွေလိုအပ်နေတာကြောင့်ဒီအကူအညီတွေဟာအလိုအဆုံသူတွေအတွက်ထောက်ပံ့ဖြစ်မယ်လို့လည်းပြောပါတယ်။ဒီထောက်ပံ့တွေကိုတော့စကောင်းစစ်ကတဆင့်ပေးရမှာမဟုတ်တယ်လို့စကောင်းစစ်ကိုဒီမဲ့ပြုတ်ဖို့မဟုတ်ဘူးလို့လည်းပြောဆိုပါတယ်။မြန်မာနိုင်ငံကပြည်ပကားတွေပေါ်အော်စီရာနိုင်ငံကလိမ့်နဲ့စိုးရိမ်ပူပန်ကြောင်းနဲ့စကလုံးနဲ့မဖော်ပြနိုင်တော့တဲ့ချပ်ပမှုတွေလူခွင့်ရေချုပ်ပေါင်းမှုတွေနဲ့ရင်ဆိုင်နေရတာကိုကြမ်းကြမ်းခံနေတဲ့မြန်မာပြည်သူတွေကိုလည်းဆက်လက်အားပေးသွားဖို့တနိုင်ထန့်ချထားတယ်လို့နိုင်ငံခြားရေးဝန်ကြီးကထုတ်ပြန်ကြမှာပြောဆိုခဲ့ပါတယ်။စကောင်းစစ်နေနဲ့ရတားတွေပေါ်ချပ်ပတ်လုံရက်တွေကိုရပ်တန့်ဖို့မတရားဖမ်းဆီးထားသူတွေကိုပြန်လွတ်ဖို့
အကူအညီတွေပေးရနိုင်အောင်ခွင့်ပြုဖို့နဲ့ဒီမိုကရေစီလမ်းကြောင်းကိုပြန်လည်ဦးတည်ဖို့လည်းထပ်မံတောင်းဆိုခဲ့ပါတယ်။နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့မန္တလေးခေါ်ဝင်းစစ်ကမ်းမှာစီတင်တင်မော်တစီမီးလောင်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မန္တလေးမြို့ ARE မြစ်စိတ်ခေါ်ဝင်းစစ်ကမ်းမှာစီတင်တင်မော်တစီမီးလောင်ကျွမ်းခဲ့တယ်လို့ဒေသခံများကပြောပါတယ်။ဒီကနေ့အော်တိုဘာလ14ရက်နေ့နေ့လယ်တနာရီခွဲခန့်ကမန္တလေးမြို့ ARE မြစ်ခေါ်ဝင်းစစ်ကမ်းမှာရန်နာထားတဲ့စီတင်တင်မော်မီးလောင်မှုဖြစ်နေပြီးနိုင်ဝဲကြော့ကြားတဲ့အထိဆက်လက်လောင်ကျွမ်းနေဆဲဖြစ်တယ်လို့ဒေသခံများကဆိုပါတယ်။စီပေးပါခေးစောရကနေပောက်ကွဲတာလို့ပြောတယ်လို့ဒေသခံတဦးကပြောပါတယ်။အဆိုပါမီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးဒေသိတ်ချင်းတွေကိုတော့မသိရသေးပါဘူး။အလားတူပေးခဲ့တဲ့အော်တိုဘာလာတရံနေ့ကလည်းမန္တလေးစေယုံကြည်နှလုံးထိုးကူးသားဆောင်မီးလောင်ကျွမ်းခဲ့ပါသေးတယ်။နောက်ထပ်ထပ်မှတက်ဆက်ပေးခြင်းတဲ့တင်ကတော့တိန်စရမှာ PDK ကိုစစ်တပ်ကိတ်ထင်ပြီးလမ်းလာမဲ့တဲ့အမတ်330အမြောက်တပ်မှပုံအိမ်စစ်ရနဲ့ဇနီးပြည်သူတို့ကိုဖမ်းဆီးရရှိပြီး KNU ကထိန်းသိမ်းထားတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်။မူပြည်နယ်ဂျိုက်တိုမြို့နယ်တိန်စရမှာ PDK ကိုစစ်တပ်ကိတ်ထင်ပြီးတော့လမ်းလာမဲ့တဲ့အမတ်330အမြောက်တပ်မှပိုအင်းစစ်ရအုပ်နဲ့ဇနီးဖြစ်သူတို့ကိုဖမ်းဆီးရရှိပြီး KNU ကထိန်းသိမ်းထားတယ်လို့တင်စီရဲခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ကပြောဆိုပါတယ်။ပြီးခဲ့တဲ့အော်တိုဘာလ3ရက်နေ့မနက်ပိုင်းကတင်စီရဲခြေဆိုင်အမတ်330အမြောက်တပ်မှပိုအင်းစစ်ရအုပ်နဲ့ဇနီးတို့ဟာ PDK များစောင့်ကြည့်နေတဲ့ဂိတ်တွင်းသို့ဝင်ရောက်လာသဖြင့်ဖမ်းဆီးရရှိကြောင်း PDK ကိုစစ်တပ်ကိန်းနဲ့မှာယွင်းပြီးတော့လမ်းလာမရမှဖမ်းဆီးရရှိခြင်းဖြစ်ကြောင်းပိုအင်းစစ်ရအုပ်ထံမှတနက်တလက်အရာရှိဆောင်ရွက်စာတမ်းများဈေးယူနေဖောင်းတို့ကိုတင်စီရရှိခဲ့ကြောင်းသိရှိရပါတယ်။အရင်နောက်ဖမ်းဆီးရရှိထားတဲ့အမှတ်330မြောက်တပ်မှပိုအင်းစရာဦးနဲ့ဇနီးကိုခရင်မျိုးသားစီယုံ KNU လက်ထဲသို့လွှဲပြောင်းပေးလိုက်ပြီးတော့ KNU ကစစ်တုံးမှန်ဥပဒေနဲ့ညီဖမ်းဆီးတိန်တိန်ထားတယ်လို့သိရှိရပါတယ်။နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့ပကံမတကောင်စီရင်ကောင်းနေတဲ့အုပ်ချုပ်ရေးမှုပြက်ကတ်ခံရစဉ်လုံခြုံရေးရဲတပ်ဖွဲ့ကထွက်ပြေးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းညောင်မြို့နယ်ပကံမျိုးသက်မှတကောင်စီရင်ကောင်းနေတဲ့ရက်ကွက်အုပ်ချုပ်ရေးမှုတဦးတနက်နဲ့ပြက်ကတ်ရလို့သိဆုံးသွားပြီးရဲဝင်းနဲ့လိုက်ပါလာတဲ့လုံခြုံရေးရဲတပ်ဖွဲ့ကထွက်ပြေးသွားတယ်လို့မြို့ကများကဆိုပါတယ်။ပကံမျိုးတဲ့အနော်ရထားရက်ကွက်မှအုတ်ချုပ်ရည်မှုဦးနိုင်နိုင်ထုံးခေါ်ကိုစော်လီဦးဦးဆောင်တဲ့တကောင်စီရင်ကောက်ဥရေးဖွဲ့ဟာရက်ကွက်အတွင်းတကောင်စီရင်ကောက်နေစဉ်ဒီကနေ့အော်တိုဘားလ14ရက်နေ့မနက်10:38မိနစ်ခန့်မှာပြစ်ခတ်ခံရခြင်းဖြစ်တယ်လို့သိရပါတယ်။တကောင်စီရင်ကောက်တဲ့အဖွဲ့ကိုသူကဦးဆောင်နေဒီနေ့ကောက်တဲ့အဖွဲ့ထဲမှာចောင်းဆရာမတွေရောပါတယ်။မိသက်လည်းပါတယ်။ရဲဝင်းနဲ့ရဲလည်းပါတယ်။အဲ့ဒီထဲကမှကိုစော်ကိုရွေးပြေသွားတာပါလို့ပကံမျိုးတဲ့မှဒေသခံတဦးကပြောပါတယ်။ဦးနိုင်နိုင်ထုံးကတနက်နေ့အနီးကပြစ်ခတ်ခံရခြင်းဖြစ်ပြီးဦးကောင်းမှတနက်ချီဒီမန်ကတည်ဆုံသွားတယ်လို့သတင်းရရှိပါတယ်။အဆိုပါပြကတ်မှုဖြစ်စဉ်အသေးစိတ်ကိုတော့မသိရှိရသေးပါဘူး။အဆိုပါပြကတ်မှုဖြစ်ပွားစဉ်ရဲဝဲရဲတပ်ဖွဲ့ဝင်တချို့ပါဝင်တကောင်စီရင်ကောက်ဥရဲ့ဖွဲ့ဝင်အားလုံးထွက်ပြေးသွားကြတယ်လို့ဒေသခံများကဆိုပါတယ်။ညာဦးရဲစခန်းကရဲဝဲနဲ့ရဲတုံးရောက်ပါတယ်။သူတို့ကတနက်တိုင်းကိုင်းပြီးအရင်ပြေးတာလို့ဒေသခံတဦးကပြောပါတယ်။ပြကတ်မှုဖြစ်ပွားပြီးနောက်နိုင်နေငယ်ကြမှာစကောင်းစီတပ်ဖွဲ့ဝင်များရောက်လာပြီးဦးနိုင်နိုင်ထုံးရဲ့ရုပ်လောင်းကိုတည်ဆောင်ကညာဦးပြည်သူစေယုံတို့ပို့ဆောင်လိုက်တယ်လို့သိရပါတယ်။ဒါပြင်ဂျမ်ဘက်စကောင်းစီတပွဲဟာပကံညာဦးအဝင်ထွက်ကိုဒီကနေ့မွန်လွဲ3နာရီခန့်တိစစ်ဆေးမှုများပြုလုပ်ခဲ့ကြတယ်လို့မျိုးကန်တချို့ကဆိုပါတယ်။ဒီကနေ့ပြကတ်မှုကိုတော့မြေသိဘွဲကပြုလုပ်တာကိုမသိရှိရသေးပါဘူး။တကောင်စီရင်ကောက်ဥရမှာပါဝင်ဆောင်ရွက်သူများစကောင်းစီတပ်စစ်မှုတန်းရံပါဝင်စည်းရုံးလုံးစော့သူများအားလုံးကိုစည်းရေးပြတ်မှတ်ဖြစ်တတ်မှတ်ပြီးပြက်ပြက်တာတာထိထိရောက်ရောက်ရေးယူသွားမှာဖြစ်တယ်လို့ပကံညာဦးထူထိုက်ခိုက်ရေးတပွဲကအော်တိုဘားလ3ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒီကနေ့ပြကတ်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ပကံညာဦးထူထိုက်ခိုက်ရေးတပွဲတပ်ဆက်သွယ်မေးမြန်းထားပေမဲ့ဆက်သွယ်မရရှိသေးပါဘူး။အကြံပေးစကောင်းစီကအော်တိုဘားလာတရားမဆပီအော်တိုဘားလာ15ရင်းနေတိနိုင်ငံလုံးနဲ့တကောင်စီရင်ကောက်ယူမယ်လို့ထုတ်ပြန်ထားပါတယ်။တပတ်မှလည်းစကောင်းစီရဲ့တကောင်စီရင်ကောက်ယူမှုများမှာပါဝင်သူများကိုပြစ်ခတ်ဖမ်းဆီးရေးယူသွားမယ်လို့ပြည်သူ့ကော်မတီတပ်ဖွဲ့တချို့ကလည်းတတိပေးထားပါတယ်။အဲနောက်ဒီကနေ့တောင်တက်မတော်တင်းနယ်လေးထံလမ်းမြောက်ရှုံးပေဒုထောက်လက်နက်ချညှန်းခံလိုက်ရတဲ့မီးပြူဝမှုဗိုလ်မှူးကြီးနိုင်နိုင်ဦး DSC 44အကြောင်းနဲ့ပတ်သက်ပြီးဗိုလ်ကြီးစိုးရွားမှခုလိုအတိပေးပေါ်ပြထားပါတယ်။တောင်တက်မတော်တင်းနယ်လေးထံလမ်းမြောက်ရှုံးပေဒုထောက်လက်နက်ချညှန်းခံလိုက်ရတဲ့မီးပြူဝမှုဗိုလ်မှူးကြီးနိုင်နိုင်ဦး DSC 44ဒီဘောခမရ903နဲ့ခမရ904မှာတောင်းတက်တွေဖမ်းဆီးပြီးလက်ချက်အင်အားစုတွေခါလျာ23ကိုလာရောက်စုပေါင်းခဲ့ပေမဲ့အင်အားရမ်းမများတော့တဲ့ရေတွားများတာဖြစ်ပါတော့တယ်။စုခွတ်တက်နှစ်တက်ရောက်ရှိပြီး16ရက်ကြာခါလျာ23ရဲ့ခန်းစေးအင်အားဟာစကားကားခွန်ရဲ့ W အပြင်ယာတာခမရ36တန်ရန်ယာတာခမရ336ပဲကုန်ယာတာခါလျာတလေးခွန်နောင်ကိုကြီး903 904လက်ချက်နဲ့ဆိုရင်အင်အားစုစုပေါင်း400ကျော်ရှိလျက်နဲ့စုခွတ်သွားခြင်းဖြစ်ပါတယ်။ရန်တန်းလိုက်စွတ်စွတ်စစ်စစ်အောင်လန်လွင်ကကိုမိုင်လန်ခွဲကားနေတဲ့ဆင့်ဆောင်ကျဲလန်တိုင်းပန်ညုစိန်ကျော်တို့ကနေဗျူဟာမိုးဦးဆောင်ပြီးတော့ညံခန့်ထွက်ပြေးရခြင်းဖြစ်ပါတယ်။ခွာစစ်စင်တာမဟုတ်ပါ။လမ်းနဲ့များကိုအပုံလိုက်ထားခဲ့ပြီးကားဆက်တို့ကတုတ်ချေတင်ကြခြင်းဖြစ်ပါတယ်။ခွာစဲကန်နာမှာထိမလို့မထိထိမ့်ပါချံပါချံဆိုတဲ့အခြေခံစနစ်သဘောတရားတွေရှိပါတယ်။ဒါနဲ့တခြားမှာမကိုက်ညီပါဘူး။လက်ရှိမိုင်းရဲကိုရောက်ရှိနေပြီဖြစ်ပါတယ်။မြောက်ပိုင်းမှာမိတ်တရဲ့တာလုံးအင်အားနဲ့စနစ်ပြူဟာတိုက်ပွဲဝင်စိတ်တက်တွေမြင်မာခြင်းလက်နက်ခရမ်းတွေချပေးတဲ့အခါမှာလည်းနေချင်းတာရရှိခြင်းတန်ရရတဲ့စစ်တီများပြခြင်းတွေကြောင့်ဗျူဟာမိုးကိုတိုင်ဖြည့်ချင်းချက်စီရင်ခန်းစာတင်နေရပြီဖြစ်ပါတယ်။တကယ်တမ်းကတိုက်ခိုက်ရေးအင်အားလေယာကိုဦးစီးရတဲ့နေဗျူဟာဆိုတာအင်အားကြီးတယ်လို့ပဲပြောရမှာဖြစ်ပါတယ်။
ပြူအမိုးကိုတိုင်ကြောက်လန့်တကြညှန့်ခန့်လိုက်တဲ့ဒီဘောမျိုးဆုံးခွာမှုတမိုင်းမတန်ဖြစ်ကြောင်းပါခင်ဗျာ။လန်နဲ့ချလိုက်တဲ့အတွက်အောက်ခြေပုံမှုပိုးကြီးနဲ့စစ်တီတွေကတော့ငါတို့လိုချင်တာဒီလိုအပါမျိုးကွာဆိုပြီးမြူတူးပျော်ရွှင်နေကြလေ။ခနောဆန်ပြုတ်တိုင်းမဲ့သူကတော့စင်တင်းရှိနေလောက်ပြီးထင်ပါရဲ့။ဆန်ပြုတ်ကိုကြောက်ဦးထဲတဲ့မထဲတဲ့ဒီစားစိုးလေးကိုဖတ်ပြီးမျက်ရည်ဘူးသီးလုံးလောက်ခြေမပေါ်ကြား၍ခြေမခွဲသွားပါစေကြောင်းဆိုပြီးပေါ်ပြထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးတီနားဆင်ခဲ့တဲ့သတင်းပေးသားများကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်မီပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှန်လန်းချမ်းမြေ့ကြပါစေခင်ဗျာ။